ဒီမှာဘာလို့နဲ့2550ခုနဲ့ဒီဟောဘုရားသံဃာ2369ခုနဲ့သံဃာ့ဘုန်းကြီးခန္ဓာရှင်နဲ့ညချမ်းချိန်ပါတန်တော်နိုင်တကုံမြို့နဲ့ဝိသရာရက်ွက်ဘဝရင်နာဘအာယုဆောင်းအောင်လို့ခြင်းအဖြစ်မှဆောင်တဲ့အောင်ဝတ်ရှိပူဇော်စေခြင်းပါတော်တမသဘင်ဝေဟောကြားတော်ခေါ်ရအနိကေဓမ္မဝရပါတိတော်ဆရာဝတ်တော်၌ဘုရားရှင်တော်မြတ်ဟောကြားတော်မူသောသုဘဘုရားကုဋ္ဌနုနာကြီးဤဇောထုကိုအချိန်ကနာသာစဉ်ဟောကြားအပ်တော်သိခေယုံရဲ့လားအမြာတော်တရားတော်ဒေဝိပါတရားနဲ့တကယ်ယုံရလားလို့တရားမျိုးကိုဒီလိုပတ်ပါဆရာတရားတော်မောကြားပြီးမနာကြားပြီးရားတို့ရဲ့ပိုင်းဆိုင်ဖြစ်တော်မူသောတရားရှင်ဘုရားမြတ်ကြီးရဲ့ဘုံတော်တရားတော်မြတ်ရဲ့ဘုံတော်သံဃာတော်မြတ်ရဲ့ဘုံတော်များလို့အာရုံပြုပြီးတော့ရှိခိုးကြတော့ပူဇော်တရားပါအားလုံးခန္ဓာရဏမြင့်သက်စွာမြင့်ဆိုင်ကြောဆိုကြပြီးတော်လေးလေးချင်းတော်လေးလေးချကျောင်းဘုရားနေတဲ့ဘုရားတရားသံဃာရဲ့သံဃာ၃ပါးရဲ့ဘုံတော်များကိုအာရုံပြုပြီးတော့ဒီလိုပဲဘုရားကြားရပါတော့ဘုရားကေသမောဂနာဟိတာယသဗ္ဗမာနိနာHold on, love.
ရှင်သောဘိနာရဲ့ခန္ဒီတရားတွေကိုလက်တွေ့သိခွေရလာတဲ့အာနာဝကပြုလို့နဲ့စိတ်ဓာတ်တွေနူးညံ့ပျော်ပြောင်းလာတဲ့အချိန်မှာမိရှောင်လိုက်တာစိတ်ဓာတ်နူးညံ့ပျော်ပြောင်းလာတဲ့အချိန်မှာအာနာဝကမိလိုက်တဲ့ဘေးကဘယ်တော့တန်ဖို့ရှိလဲရှင်တော်ပြဗျာတပည့်တော်ကြောင့်နေတဲ့ဩဃာမြို့ရသာသနာကြီးကိုဘယ်လိုတရားမျိုးနဲ့လွတ်အောင်ပြုနိုင်ပါလဲဆရာခေါ်ပြီးမောလေးကိုလည်းပြေးလိုက်တယ်။ဘုရားရှင်တော်ဗျာတပည့်တော်တို့ကြောင့်နေရပါလေဘုဒ္ဓကသုံးပြာတော်ခေါ်တဲ့သမုဒ္ဒရာပင်လေကြီးသုံးစင်းနဲ့တူတဲ့ဘုဒ္ဓကလေးကိုပဲတရားနဲ့လွတ်အောင်ယုံမလဲဗျာဒီလိုနဲ့ပြီးဩဝါဒဘောဓတွင်ဝါရှင်တော်မြတ်ဖေယလောကီလူဘဝမှာတပည့်တော်တို့ကြုံနေရပါတဲ့ဒုက္ခမျိုးစုံဘုံဘုံဘယ်လိုတရားမျိုးနဲ့လွတ်အောင်ပြုရပါမလဲဖေယဩဝါဒဘောဓဝါရှင်တော်မြတ်ဖေယတပည့်တော်တို့ရဲ့သာသနာ့ကညီနေတဲ့ကိလေသာအကြီးအကျယ်တွေကိုဘယ်လိုရည်အေးမျိုးနဲ့ဆင်ကျော်၍ကြောင်းနိုင်ပါသလဲဖေယအလူကမေးတဲ့မေးခွန်းတော့ပြိဿကြီးတန်ဖိုးမရှိဘူးလားရှိပါပါဘုရားအဲ့ဒီတန်ဖိုးကြီးတဲ့မေးခွန်းလေးခွန်းကနေပြီးတော့မေးခွန်းလေးခုလည်းကနေပြီးတော့ဒီကနေ့ပထမဆုံးမြတ်စွာဘုရားဖြည့်သွင်းလိုက်တဲ့အဖြစ်လေးချက်နဲ့ပဲဘုရားဘာဆွေတော်မျိုးတော်များကိုသမထာနာပြုလုပ်ကြပါမယ်ဟုတ်လားအာလောကဘီလိုမေးလိုက်တာကတော့မေးခွန်းဒီချက်ပါပဲရှင်တော်မြတ်ဘုရားဖြေချလိုက်တာလည်းမိဘုံဒီချက်အတိုင်းအရှင်ဒီချက်ပါပဲသို့တော့ဒီချက်တစ်ချက်ကိုပြောရင်ဒီနာပြဟာလားဒီတော့ဒီနာရဲ့ကျိုးသိသက်နဲ့ခံရမှုသို့တော့လည်းပေါ့ဖို့ရှင်ပြရဘူးဟုတ်လားဒီတော့တစ်ချက်နဲ့လည်းဒီနာပါဟာလားအာရောဟဘိလုံးရဲ့ရှင်တော်မြတ်ဘုရားကိုနာပတ်တဲ့မိလိုက်တဲ့မိဘုံဒီဘောဘောဓမ္မတွေမှာရှင်တော်မြတ်ဖေယတရိယာလုံးကြောင့်သာပါလေဩဃာလေးပြာသာသနာကြီးကိုဘယ်လိုတရားမျိုးနဲ့လွတ်အောင်ကူးရင်ရနိုင်ပါသလဲဖေယဩဃာလေးပြာသာသနာကြီးကိုတတိတော်တို့ဘယ်လိုတရားနဲ့ကူးမလဲဖေယအဲဒီလိုနဲ့ဒီကုန်းလေးပေါင်းပါသာမန်ပါဖေယဒီဩဃာလေးပြာသာသနာကြီးရဲ့ဒီဘက်ကားမှာရှိနေတဲ့ကိုယ်စိတ်တို့အားလုံးကတော့ဒီသာသနာကြီးကိုဖြတ်ကျော်ပြီးဘုရားကံကိုရောက်အောင်ကြိုးစားနေတဲ့အချိန်မှာအားလုံးဦးဇင်းတို့ဗလာဓမ္မရှင်တို့ဘုန်းကြီးတို့ဦးဇင်းတို့ရဲ့အတိတ်ကိုမလွတ်ဘူးလို့သူကပါပါဘုရားသူကပြေသာဒါဆိုရင်ဩဃဒေပြာသံသရာတဲ့ကုမနီရပါလားကုမနီရပါဗျာဩဃဒေပြာလူကိုတို့ပြေသာနည်းနည်းတော့ပြောပြပါသမားရဲ့ရောမှာပါပါဘုရားမာရဲ့စူကြမယ်မာရဲ့အရေနိကာဝောကာဆိုတာဂျာဝုနဲ့ရှင်ပါလေဟုတ်ပါဗျာဟောဂျာဝုနဲ့ပုံလိုက်ပါဇိုးကဂျာဝုနဲ့ပြန်တော့ဒါမဆိုသေးဘူးတဝက်ကလာနေတာကာမောအာယုနဲ့ဒီမှာတဝဲနေနေနဲ့မြုံလိုက်ပေါ်လိုက်တဲ့ရှင်ကြီးတွေကာမောကသဘောကဆိုတာနဲ့ကြားဘူးနဲ့ရှင်ပါလေဒီမှာကြားဘူးလားတော့လေတိုင်းလူဘဝသဘောဓမ္မဘဝသရေသဘောမြို့စုံထဲမှာတဝဲလေးလေးနဲ့မြုံလိုက်ပေါ်လိုက်နဲ့ညွှန်ရတဲ့သဘောကဆိုတာနဲ့ကြားဘူးပါလေဟုတ်လားသိတော့ကာနဲ့အမှန်ကိုမင်းရဲ့အမှန်ဘဝမှာသင်ပြီးတော့အမှန်ကိုအမှန်အမှန်ကိုအမှန်လို့ပြင်နေတဲ့အယူမအစွဲမရင်းကိုကြိုင်တာနဲ့ဒီထောလို့ခေါ်တဲ့ဒီတိဩဃာသန္တာကြီးကိုလည်းကြားဘူးပါလိမ့်မယ်အကြောင်းလားကြားဘူးပါလေအဝိဓောကနဲ့မိမိရဲ့ဉာဏ်လုံးမြတ်သင်္ခါရဘုံမှာအခါမှာအမြင်မကြည့်ရတော့ဘူးအပြိဿရဲ့ရှင်းရှင်းလင်းလင်းတို့မြင်ရတော့သလိုပါပဲတဲ့လောကီလူဝင်ဒီမာယိပညာကြီးဟာသာပြီးတော့သောကုတ္တရာဓမ္မအကြီးပန္နမြတ်နေမှာအမှန်ကိုမမြင်တဲ့အောင်ဘုံဝိဒါနဲ့အမောဟကိုခေါ်တဲ့အဝိဒါအဝိဒါလို့ခေါ်တဲ့မောဟဩဃတရားကြီးတွေက
အာရုံတို့ရဲ့ဓမ္မကိုကြောမြင်နေရမှာမြုပ်ရမှာကိုကြောက်ခွန်းလားပါပါဗျာဒီတော့ကာမဂုဏ်အာရုံနဲ့မြုပ်သွားရင်မပေါ်နေတော့ဘဝရဲ့သန္တာမဆုံးအောင်ဖြစ်ပြီဆိုတော့သန္တာရဲ့ဒီဘက်ကမ်းထဲမှာပဲတဝဲနေနေနဲ့ရက်ကန်နေတာရှိမှမလို့ရှိပါပါဗျာဟုတ်ကာမဂုဏ်အာရုံနဲ့အတင်လို့ဖြစ်နေဘဝမျိုးစုံရတာလည်းမြုပ်ပြီးတော့ဘဝကင်းတဲ့နိဗ္ဗာန်ကိုလည်းသုတိတ္တကတောင်းတစီအမြင်မှအယူမှန်ကိုယူပြီးတော့မှအကျင့်မှန်သာစဉ်ကိုရှားပွေနေတယ်။ဒီပရိသတ်ရဲ့အပံကိုမြင်တတ်တဲ့ဝိသနာကိုရှားနေနေနဲ့အဝိသာအပိုက်တိုက်ကြည့်ကြတဲ့မှာတဝဲနေနေနဲ့ပြင်လဲရတတ်တယ်။ဒီတော့သတ္တဝါအားလုံးကိုဒီဘက်တန်းကနေယုံမထွက်နိုင်အောင်ဆွဲထားတာပြုတ်ထားတာရစ်ဝိုင်းထားတာဒီပရိသတ်ရဲ့ဒီဩဃဒီမှန်ဝင်ဟုတ်ရဲ့နော်ဒီတော့ဩဃမေကြီးဟာသန္တာရည်ရဲ့ကနေတတိတော်တို့သူချင်းပြီဘုရားတဲ့ပရိသတ်ကြီးဘသူကရှောက်နေတာဘုရားပါဘုရားအာဏာကဘသူကရှောက်နေတာအာဏာကဘသူတော်မှာဩဃမေကြီးလည်းမပြောတော့ဘူးဆိုရင်တို့ဘုရားကနောက်ဘုရားကသူချင်းချင်းနေတာမဖြစ်ချင်တော့ဘူးလူချင်းတို့လက်ဖြစ်ရင်တော့လက်မဖြစ်ခဲ့တဲ့ညာဒီတဲ့နေမှာလည်းတော့ကျေရဲကျေရမ်းဘုံမူရဲကျေရမ်းဘုံမူရဲဘုံမူရဲကျေရမ်းဘုံမူရဲကျေရဲတဲ့ကျုပ်ကလည်းတနေ့ကမိုးလေး၄နိုင်တည်းသာသာလေးတစုကရေစွန်းတစုက၂နိုင်အဲ့ဒါဒီအခန်းဒီဘုန်းကြီးဝါရဏပမှာဟုတ်တယ်ဒါနဲ့ဒီရတဲ့တရားဟောတယ်မိုးလေး၄နိုင်တည်းကမိုးကျောက်၆နိုင်တည်းဒါလည်းဒီချက်တော့မလားဟုတ်လားဒီအတန်လေးတော့တနေ့ကခိုးပါတယ်အဲ့တော့ဒီကဩသာလေးပြသံဃာကြီးတွေကဦးလေးတို့ကကြံနေဖို့ကြိုးစားနေတာလားလွတ်လပ်ဖို့ကြိုးစားနေတာလားလွတ်လပ်ဖို့ကြိုးစားနေတာပါဒီပါလေဒါကတော့လွတ်တဲ့အကြောင်းကိုပြောဟုတ်လားအာရုံတော်ထွက်လာတဲ့ဘုရားကောင်းကြီးလွတ်လန်းကိုရှာနေတယ်ဟောရင်ဒီဒီမှာကိုင်းဘုရားလိုတွေပဲလွတ်လန်းကိုရှာနေတယ်ဘယ်ကနေလွတ်လန်းကိုရှာပြီးရှာနေညာကုန်တယ်ပဲဒီပရိသတ်ရဲ့လူတဲ့ဘက်ကိုညာသနာလေတဲ့ဘက်ကိုညာသနာလေတဲ့ဘက်ကညာသနာလေလို့တော့မကောင်းဘူးလားကောင်းလိုက်တာဟုတ်လားကာမဂုဏ်အာယုန်ရဲ့မှာမြုပ်ခြင်းသာမမြုပ်ခြင်းမှာဘုလို့နှုတ်ကနာတစ်ပါးပါးဆိုနေတာရှာလိုက်ရတဲ့ငါးပြအာယုန်ကာမဂုဏ်အတွက်ရှာပြေးလိုက်ရတာမိုးလေမိုးချုပ်ပရိသတ်လောဘဒေါသမောဟနဲ့ခံလို့ရမှာယုံချင်တာတောင်းလိုက်တာအမြော်ဆရာပြုတ်ကလည်းအခုဘုတ်နေနေတာနဲ့အခုပြောကြတယ်သူများရောမပြောဘူးကျောင်းကိုပြောဆိုဟာဆရာကြီးကတော့ပြုတ်ကပြောဘူးဆရာတော်တက်တော်လေ80နာကတ်နေပြီအခုဒီတရားဓမ္မကိုကြီးရောက်နေတာတတိတော်တို့ကြီးရောက်တော့မဆုံးဘူးခင်ဗျာကြောပေါ့ဘူးအောင်တော်နေကြီးယူရမှုခံရမှာမကြောက်ဘူးဘာဖြစ်လို့ငါအကြောင်းမသိဘူးဆရာတော်ဘာဖြစ်လို့ဒီတော့မင်းကသင်္ခါချင်းရောက်တဲ့အမှန်တော့လောဘပဲကော။ဒါလည်းဟုတ်လား။ကြားလာပြီးကျင်းရပြီးခေါ်နေကြတာပါပဲ။ဆရာတော်လည်းဟောငါကြည်ဘာသာပြန်ငါသဒ္ဓါပြအောင်လုပ်တယ်လို့အောင်းနေတာ။ကိုတော်တို့နဲ့ဆက်ဆံနေဖြစ်တာ။အဲ့တော့ဘယ်လိုလဲ။အာရုံသာသာဘုံတရားလေးကထွက်ဖို့ကြိုးစားနေတယ်ဆိုရင်လည်းဦးဇင်းတို့ကနှုတ်ခါတာထွက်ဖို့ထွက်ဖို့ထွက်ချင်တယ်ထွက်ချင်တယ်ပြောနေတာ။လုံးနေတဲ့အလုံးကဖတ်တဲ့အလုံးကိုလုံးနေတာလားပြန်ဝင်တဲ့အလုံးကိုလုံးနေတာပြန်ဝင်တဲ့အလုံးပါဗျာသခင်ပဲပြည့်တဲ့ကဲလက်ခံတာလက်ခံပါဗျာငါများရောဘုရားကဖတ်ခြင်းပါလို့ဘုရားကပြောနေတယ်ဖတ်တာတော့နိုင်ဘူးလေဒုပိဋကအကုန်လုံးလက်ခံထားတဲ့ယုံကြည်ထားတယ်သို့တော်မြင့်တဲ့ဘဝထဲမှာဟောဤအာယနာသာမုတ်တရားရဲ့အတွက်ကိုပြန်မလိုက်တာလေတိုင်းမိတိုင်းမိတိုင်းနေဖို့ကြိုးစားနေတာဟုတ်တယ်မဟုတ်လားသာမန်သောအာယုန်တွေမှာကြည့်ပြီးကြတော့ဘဝလေးကြံကြည့်လိုက်ပါအောင်ဒီတိုင်းကြတဲ့ဘုန်းကြီးကနေဗမယသိက္ခာစကြပြင်လျာသောဘဝကြောင့်၌အစဉ်လမ်းနဲ့သောထက်သန်းကြသောဟုတ်လားကြည့်ပြီးဆိုတော့ဘုံဘဝဘုံဌာနများနိုင်ဆိုတော့အကုန်လုံးကတော့လေတိုင်းလို့ဖို့ပြောရင်ပြောရင်နောက်ဆုံးတော့နေတဲ့ဘက်အပေပြေအောင်ဟုတ်တယ်မဟုတ်လားအဲ့တော့လေကာမောကဘောဂတိတောကဝိသောကဩဃတိမြသန္တရာယိမအတဝိနေလေဖြစ်လို့နေလေဆိုရင်အာရုံတို့ကဘာပေါ်လို့
ေဘတ်မှာရှိတယ်ဒီဘတ်မှာပဲရှိတာလားဟိုဘက်ကိုသွားရမှာဟိုဘက်ကိုသွားရမှာဒါကြောင့်အာလောကမင်းလိုက်တဲ့မိဘောလေးကဘလောက်ဥပမာဆောင်းနေလဲဩကလေးပြားတဲ့သန္ဓရပင်လေးကြီးကိုတပည့်တော်တို့ခေပုံပင်နီးနေခုခါရပါမလဲဗျာသန္ဓရပင်လေးကြီးလေးသိန်းနဲ့ဒီလေဩကလေးပြားပင်လေးလေးခုကိုတပည့်တော်တို့ခေပုံပင်နီးနေခုပြီးတော့ဘုရားသံဃာနိဗ္ဗာန်ကိုရောက်အောင်ကြွားရမလဲသန္ဓရပင်လေးကြီးတို့ကျွတ်လို့ဒီကအတွက်ကြီးမြင်ရတဲ့ပင်လေးနှခမ်းကဘုရားတစ်ခါမြင်နိုင်တယ်ဒီပင်စေတော်မှာမမြင်ရတဲ့သာသနာပင်လေအစာပေါင်းများစွာချဲ့ပြီးပြန်ပြိတ္တကျတော့အဲ့ဒီပင်လေကြီးကိုဒီဘက်ကနေခိုးဘက်ကနေချက်ကူးပြီးတော့ခိုးဘက်ကမိဘကိုဒုသွားနေတာအသက်ကတော့မကြည့်ချင်ဘူးလားကြည့်ချင်ပါရဲ့ဒီဘေဘောဓဘာသာရဲ့မိဘကဘာလဲဒီနာမှာလဲဟဲ့အဲ့တော့မကြည့်ဘူးတို့လိုချင်တာကမိဘနဲ့ဟုတ်လားဒီဘာသာတော့မိဘကြီးဘယ်လိုယူမလဲကြည့်ချင်ပါရဲ့ဘယ်လိုတင်အဲ့တော့သာသာဘောဓရဏမပေါ့သောလောင်းဒီရှင်တော်မြတ်ရဲ့အလောကမိလူတွေကိုဖြည့်ကြတဲ့အရှင်လေးကနာကြပြညိုကြည့်ရအောင်သာရာယသရတိဩကံအပ္ပမသီလအလောဝိရေနဒုက္ခမေစေတိပညာယပရိသုတ်တိအာသောသီလဝိနေမေချောလာပါတဲ့ဩအလောကမိလူတွေသရာယကျုံကြည်မှုသောတဲ့သရတရားရှင်ဩရံဩကမေညာသန္တရာဤကိုတရတိလွယ်လွယ်လင်းနဲ့ကုမြောက်နိုင်ပါပြီ။ဟဲ့အာလောကမင်းကတော်တော်ခတ်တယ်လို့ချင်းနေတဲ့အရာကြီးငါပြန်ပြောပြ။မင်းတို့ခုရင်နေတဲ့ကာဘောကဩကတေတောကဝိသောကဆိုတဲ့ဩကမေညာသန္တရာဤကိုခုရဲ့အခါမှာမေတ္တာလုံးလည်းမှာသဒ္ဓါဆိုရဲသရာမိတလုံးဖြစ်ပြီးတော့ခူလိုက်သမားတဲ့မင်းကလေးလေးနဲ့ဘုရားတန်းကိုရောက်ပါနိုင်ပြီပြိဿရဲ့ပါးလေးနဲ့ခူသဒ္ဓါတရားလေးနဲ့ပဲခူတယ်အဲ့ဒီသဒ္ဓါတရားလေးကမင်းကြောက်တဲ့ဟောဒီသာဘောကဩဃလေးကလည်းဆွဲထုတ်သွားလိမ့်မယ်ဘဘောကဩဃလေးကလည်းဆွဲထုတ်သွားလိမ့်မယ်ဒေသောကဩဃလေးကလည်းဆွဲထုတ်သွားလိမ့်မယ်အဝိဇ္ဇောကဩဃလေးကလည်းဆွဲထုတ်သွားလိမ့်မယ်တခုလေးကြိုက်လိုက်တာနဲ့မိစ္ဆာရဲ့ဩဃဘယ်နှခုကလည်းလွတ်သွားတယ်ဒီခုလို့ဟောတာညာတော့ပုံပြင်းနဲ့မှပြည့်ရင်ဝမ်းလို့မပါဘူးလားတော်တော်ကြီးဖွဲ့မှပြီးတယ်ဟမ်ဒီလိုလေဩဃလေးပြာသာသနာကလွတ်ဖို့ဆိုရင်ဘာလဲကူးမယ်သဒ္ဓတရားဟုတ်လားအရေစကားနဲ့ပြောရင်သဒ္ဓတရားသဒ္ဓတရားဘုန်းကြီးစကားနဲ့ပြောရင်သတ္ထာတရားဒါနဲ့ဒီလိုလိုလေးဒီပြည့်နဲ့ကံရှိသာသနာနဲ့ပြောရင်သတ္ထာအရေစကားနဲ့ပြောရင်သဒ္ဓပြီးတော့ဒီသတ္ထာသဒ္ဓကိုဒီလိုဘုန်းကြီးတွေမျိုးဒုဋ္ဌိတန်တန်ပြောမယ်သဒ္ဓတရားလေးနဲ့ကူးရင်လွန်ရောက်တယ်။ကဲအဝေးကြီးရှာကြတာမျိုးလား။သဒ္ဓတရားတို့လည်းသဒ္ဓများရှိလားမရှိဘူး။ရှိပါဗျာ။ရှိနေဦးတွန်းလိုက်တာ။ဒါဆိုသဒ္ဓတရားအရင်ကမှလည်းပြောနေတဲ့ဘုန်းကြီးတွေဘုရားကလည်းပြောနေတယ်။ဒီကနေ့ပဲပြိဿရဲ့အလိုရှင်တွေကိုချီးမွမ်းပါလိုက်ကြတာ။ဦးတို့နဲ့သဒ္ဓတရားအကောင်းလိုက်တာတော့သိလို့တဲ့ဘခနဲ့ပဲယူသွားတာ။ဟုတ်လား။ပေးတယ်သူသွားပြီဆိုတဲ့အခါကျတော့မကောင်းလို့လေ။ဒါနဲ့အောင်းလိုက်ကြတာလေမလူဘူးဆိုတဲ့အခါကျတော့ဒီဘာသာပြန်လေးလိုက်တော့ဘာမှပြောမှမသိဘူးစုပေးနေတာပဲမပြောဘူးလား။အဲ့တော့ဒီတရားတော်လုံးဟာမိစ္ဆာရဲ့ရွှေဘုရားဗတ္တာလေးရွှေဘုရားဓမ္မခဏခဏခက်သားနေတယ်။ဒါပါပဲ။ကဲသဒ္ဓါသဒ္ဓါနဲ့ပြောနေတာ။အဲ့ဒီသဒ္ဓါကိုထုတ်တဲ့မြန်မာပြည်ကြီးကမှသဒ္ဓါဆိုတာပါလေ။သဒ္ဓါသနာယုံကြည်မှုဒါတရားဝဲအများကြီးပြပါတယ်ဘယ်တော့ဘုသောမတန်းပြောနေသဒ္ဓါသနာယုံကြည်မှုပန်းနေတခုမှန်သွားပြီအော်လာကြီးဟုတ်လားဒါဆိုရင်ဒီတိုင်းသဒ္ဓါသနာယုံကြည်မှုယုံကြည်မှုဆိုတာသဒ္ဓါသနာဒါဆိုရင်သဒ္ဓါမှာယုံကြည်မှုပဲဗျာလို့တိတိသောက်ရှင်းတန်းလိုက်အာဝယုံကြည်တာရင်းလို့ပြီးရင်ဟုတ်သမီးသားပြည့်ရတဲ့အတိုင်းပြော
အဲ့ဒီကတော့လည်းလည်းမပြောနဲ့ဟာကျုပ်တမီကိုဒီမှာစကားကိုပြောပြရတဲ့ဟောနေဒီဒီဆက်နေတယ်ကျုပ်ကခေါ်တယ်ငါတို့ကဖြည်းဖြည်းလေးလုပ်တယ်ကဲဘာကိုယုံကြည်တာလဲဘုရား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 ဆုံးဆုံးပါဒီနေ့ဘက်ကသိနေကြတယ်သိတဲ့ဆင်းလားနော်ဖရာကိုယုံကြည်တာတတ္တရားကိုယုံကြည်တာတတ္တသံဃာကိုယုံကြည်တာတတ္တမှန်ပါလားမမှားပါဘူးသို့တော်လေးကအဲ့ဒီမိသားစုလေးအဲ့ဒီနေရာမှာအဲ့ဒီနေရာမှာခြားခြင်းမောင်းပါတော့နောက်ဆက်ကြံလို့တည်ဟုတ်လားအဲ့ဒီဉာဏ်ဉာဏ်သာကကိုယ့်ရဲ့ဆုံးဖြတ်ချက်နဲ့မိရနာသုံးပါးတော့ယုံကြည်တာကတော့ဘာသာတိုင်းကိုတွားမိဉာဏ်ရဲ့ကြောင့်ဟုတ်တယ်မလားပါရမီသူတို့ကသူတို့ဘုရားကြီးကသူတို့တရားကြီးကသူတို့သံဃာရှိဟောလားခရိယမာလာဆိုရင်ကိုယ်ကညာကသူတို့တရားနာတယ်အခုတော့ဘုန်းကြီးတွေသိသိကြုံကြနေလိုက်သူတို့ကမှမှန်ကြီးနဲ့ဟောပါလားသူတို့တော်တော်လေးလုပ်နေရတယ်ဟာအဲ့တော့လည်းလိုက်သူတို့ကဘုရားကြီးကသံဃာရှိတာပဲဒီတော့ဘုန်းကြီးယုံကြည်နေတော့သူတို့ရဲ့စိတ်လုံးကအတူတူဖြစ်သွားမှာဟုတ်တော့သူတို့ရဲ့မတူတဲ့ယုံကြည်မှုငါမြင်လိုက်တဲ့ကုသိုလ်ကံငါရဲ့ဒီဘဝနဲ့ဘဝသန္တာတွေခေါင်းကျိုးတွေပြန်ပြီးမှလို့ယုံကြည်တာငါရဲ့ဒီဘဝနဲ့ဘဝသန္တာခေါင်းကျိုးတွေခံစေခြင်းအဖြစ်ဆိုတာငါပြုတဲ့ကုသိုလ်ကံလို့ယုံကြည်တာတတ်တာခေါင်းကျိုးကိုအဲ့လိုယုံကြည်လိုက်တယ်လို့လည်းငါဒီဒီဘဝမှာပြုလိုက်တဲ့အကုသိုလ်ကံတွေရှိနေတယ်အဲ့ဒီပြုလိုက်တဲ့အကုသိုလ်ကံတွေကလည်းငါရဲ့ဒီဘဝနဲ့ဘဝသန္တာခရင်ပါမကောင်းတဲ့အကျိုးတွေမကောင်းတဲ့ဘဝတွေပြန်ပြီးတော့ပြီးမှလို့အမှုသူတန်ကိုလည်းချုပ်ကြည့်ရမယ်အဲ့ဒီကံနဲ့ကံရဲ့အကျိုးဒီရဲ့ရှောင်းတွေကုသိုလ်ကံကကောင်းကျိုးကိုပေးတယ်အမှုသူကံကမကောင်းကျိုးကိုပေးတယ်ဆိုယုံကြည်တဲ့အရှိအချိန်ရောက်မှဘုရားဘာသာတို့ရဲ့တတ်တာဆိုတဲ့ဇာတ်ကပြည့်စုံပါလေဟုတ်လားတရားတော်ကိုတရားကိုယုံကြည်ဘူးလားယုံကြည်ပါဗျာတရားကိုယုံကြည်ပါဗျာသံဃာကိုယုံကြည်ပါဗျာဒီလောင်းလေးပြည့်စုံပြီလားပြည့်စုံပါဗျာကံနဲ့ကံရဲ့အကျိုးကိုဟုတ်တယ်မလားအဲ့ဒီကံနဲ့ကံရဲ့အကျိုးဆိုတဲ့နေရာမှာကုသိုလ်ကံအကုသိုလ်ကံနှစ်မျိုးရှိတာတောင်မှအကုသိုလ်ကံကိုမလုံရှောင်ရမှာကုသိုလ်ကံကိုပဲသာလို့ရဲ့ကိုယ်ပိုင်ဥစ္စာလေးကိုအမြဲတိုးပွားအောင်ကျူးသားရမှာလို့ကုသိုလ်ကံကိုအပြည့်ဂျုံလိုက်တဲ့ကာမတ္တကံသာမာဓိဋ္ဌိအစစ်ရောက်မှာဘုရားဘာသာရဲ့ယုံကြည်မှုဆိုတာပြည့်စုံလားဟုတ်ပြီလားဒီတော့ဘုရားမပြည့်တော့ရှင်မယားဒီတရားခေါ်နေရမှာနေလို့ဆောက်ရှင်ဆောက်မှာအခြေအရာလည်းခေါ်လိုက်တာကဆိုတော့တော်တော်များများကကျေဘုရားဘာသာဘုရားဘာသာကိုပြောနေတဲ့အာယုံဘုရားဘာသာတော်များများကဖရာကိုယုံကြည်တယ်တရားကိုယုံကြည်တယ်သာသနာကိုယုံကြည်တယ်ကံနဲ့ကံရဲ့ကျိုးကိုယုံကြည်ပါတယ်လို့နှုတ်ကပါတစ်ပွားပါဆိုနေတာတကယ်လည်းကျုံသားပြီဆိုတဲ့ကကြတော့တကယ်လက်တွေ့မှာသူတို့ကွာနေတယ်ကွာနေဘူးကွာနေပါဘူးဖရာကိုတော့ကြင်မာရဲ့သိမရှိဘူးဒီတော့သိလိုက်ဖះကိုဒုက္ခနဲ့ယုံကြည်ခြင်းဆိုတာဒေပုံစံနဲ့ယုံကြည်တာ။ဒါကြောင့်တကယ်ယုံရဲ့သာလို့၄ချက်လို့ဒီစီနာလို့ခေါ်တာ။ဖះကိုဒုက္ခနဲ့ယုံမလားမယုံဘူး။ယုံပါရဲ့ဗျာ။ဘယ်လိုယုံ။ကဲကြောင့်ဟောပါလာကြည့်လိုက်ကြအောင်။ဒီမှာမပြောဘူးဟုတ်လား။ဒီလိုအမင်းနဲ့ဆိုလဲဆိုတော့ကြောက်လို့ကြောက်နေဟာ။ဘယ်လဲစဉ်းစားနော်ဘုရားကိုယုံကြည်ရဲ့လို့ရင်ထဲမှာယုံရှိဘူးလားရှိပါတယ်ဗျာအလုံးကိုတော့မကြည့်ကြဘူးလားကြည့်ကြပါတယ်ဗျာဘုရားကိုယုံကြည်ပါတယ်ယုံကြည်ပါတယ်နှုတ်ကလည်းဆိုတယ်စိတ်ကလည်းခံယူပါတယ်ဒါလို့ယုံကြည်မှမကြည့်ပဲနဲ့ဆိုတော့ဘယ်နဲ့မှပြောစရာမရှိတော့ဘူးဘယ်လိုယုံကြည်ရလဲဆိုတော့ကျွတ်တော့ဘုရားသည်လူသားဘုရားလားနတ်ဘုရားလားလူသားဘုရားလားလူသားဘုရားလူသားတွေရဲ့စွမ်းရည်ကိုစွမ်းအားကောင်းကောင်းနဲ့ရှာဖွေပေါ်ထောက်ပြီးတော့မှခေါင်းရည်နှလုံးသားမှာအလွန်ကောင်းမြတ်တဲ့ဤလေသာတဏှာတရားမှန်လာကြတာ။ဘောရီရဲ့အောက်ကရွှေပလင်ပေါ်မှာအမြင့်ပြတ်သုတ်တင်ခဲ့တဲ့ဤလေသာခင်းတဲ့ဘုရား။ဟုတ်လားမဟုတ်လား။ဟုတ်ပါဘူးဗျာ။ဒီတော့ပြေးလိုက်
ကိလေသာဆိုတာကလူစိတ်ကိုမြင်သွင်းနေတာပူလောင်နေတာမိမိရဲ့စိတ်ကအဲ့ဒီပူလောင်နေမြင်သွင်းနေကိလေသာနေတိုင်းရှိနေတဲ့အခါမှာဒီတရားမရှိတော့ကျင့်သွားတယ်ကျုပ်တို့ဘုရားရဲ့ဂုဏ်ရှင်ကိုအာရုံပြုလိုက်ရှင်းမတော်ဘူးလားရှင်းပါပါဘုရားငါတို့ဘုဘယ်ရှင်တော်မြတ်ဘုရားကြီးလောကီဘဝနာပြီးတော့လောကုတ္တရာမြေပြင်မှာသူဆိုပြီးတော့ဘုရားရှင်အောင်ကြိုးစားတော်မူခဲ့တယ်ငါတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိလေသာတဏှာပြည့်ကျခြေမုံတော်ပြင်တော်မူနိုင်တဲ့အတော့ကြောင့်သူရဲ့ရှင်သောတော်ထွက်လိုက်တဲ့တရားတော်မှန်လို့ရတာလေကိလေသာကင်းနေဒီကိလေသာကင်းအောင်အဲ့ဒီတရားကောင်းလေးကိုငါတို့ကြင်ကြံရင်လည်းပဲငါတို့လေးကိလေသာကင်းနေလို့ရှင်တော်မြတ်ဘုရားရဲ့ကိလေသာကင်းတဲ့ဂုံမညာပူညာရှိရောက်အောင်ပို့ပေးနိုင်တဲ့ဂုံလေးကိုပြည့်စုံယုံကြည်တာဟုတ်တယ်မလားဒီဘုရားကိုဘုန်းကွယ်တဲ့ဒီဘုရားကငါတို့လေးကပြည့်တယ်ဘာလို့ဒီကအကုန်ရမယ်ဆိုပြီးတော့ကြိုးကြည့်တာဟုတ်ရဲ့ဟုတ်ပါဘူးအဲ့ဒီလိုမျိုးမျိုးကြည့်နေတယ်အဲ့ဒီလိုမျိုးကြိုးကြည့်ပြီးဆိုတဲ့ကကိုယ့်ရဲ့ယုံကြည်မှုတရားတရားနဲ့ချောနေပြိတ္တရဲ့အဲ့လိုနဲ့စဉ်းစားကြည့်ဘာမှမလုပ်ဘူးကောင်းတဲ့ကုသိုလ်ကလည်းမလုပ်ဘူးအကုသိုလ်ကလည်းမလုပ်ကောင်းရလိုက်ပြီးတော့မှအင်းတော်မှအလိုတော်ကြီးဘုရားတင်ထားရင်ကြီးပွားဖြစ်တယ်ဆိုပြီးတော့ပူဇော်လိုက်တဲ့ဆိုတဲ့ကကျုပ်တို့ဘုရားကိုပြိတ္တရဲ့ကိလေသာကဲလာလို့အာရုံပြုတာလားဘုရားအိမ်ပေါ်တင်လိုက်ရင်လူကျင်လာတဲ့အကုန်ရရင်လို့အာရုံပြုတာဖြစ်မည်ကိုလားဖြစ်ပါရဲ့ဘုရားအိမ်ပေါ်တင်လိုက်ရင်အကြောင်းပေါ်တင်လိုက်ရင်လူကျင်လာတဲ့အကုန်ဖြစ်တယ်ဖြစ်ပါပါဘုရားအတူတူလည်းလည်းဖြစ်တယ်လို့ကြောင်းမဆောက်တော့ဘုရားပဲသူကြီးဘုရားလည်းမပဲနေတော့ဟုတ်လားကဲလေးလည်းဖြစ်ပါမလားဖြစ်ပါဘုရားဖြစ်ဘူးဟုတ်လားတော်တော်များများလမ်းကျော်နေတာကကိုကတော့နေရလို့နေတယ်ဒီနေ့ကိုကြည့်စီလာလေးတော့မှဆုံးတယ်။ဆောင်းသိမှုမကြိုးစားဘူး။အမလေးအလိုတော်ကြီးဘုရားဆိုင်တဲ့သူတို့ရဲ့အိမ်ပေါ်မှာတင်လိုက်တာပဲပူဇော်လိုက်တာပဲ။ဒီနေ့ဆရာကဖေဖေဗေနန္ဒနဲ့သူရင်အဲ့ဒါကအမြင့်အဲ့ဒါကအညွတ်အဲ့ဒါကအတန်းဆိုပြီးတော့ခေါ်လိုက်ရင်နေသာနန္ဒလေးနဲ့မှသူ့ပြီးတော့ပူဇော်လာ။တချို့ကပြောနေတယ်။တပိတော့အဲ့ဒီနန္ဒလေးပူဇော်ရဗျာ။သူတို့စီပွားဆက်တယ်နဲ့သူတို့ဘုရားကသိတဲ့စီပွားရေးသမားဖြစ်မှာပါဘုရားစဉ်းစားတော့ဒီတော့ဘုရားကိုအာရုံပြုတဲ့အခါမှာကြီးစင်းလိုပဲဖြစ်လို့ဒီကြောင့်ခင်းလိုပဲဖြစ်လို့ဒီသစ္စာစင်းလိုပဲဖြစ်လို့ဒီသံပေါင်းလိုဖြစ်လို့ဒီပကြီးကားပဲဖြစ်လို့ဟုတ်တယ်မလားအော်ဒီဘုရားလောကလူသားတွေကိုနှိမ့်ချနေတဲ့ကိလေသာတဏှာတရားအားလုံးဘောဓိဝင်အောင်ကရှင်ပလင်တော်ပေါ်မှာတခါတော့လေဘဝတရားတို့ဒီနေ့တဲ့ခါလာတို့ပါရမီချစ်ပြီးတော့ဒီနေ့တဲ့ကဘာတိုင်းပါရမီချစ်ပြီးတော့မှကိလေသာကင်းတဲ့ဘဝရောက်အောင်ချစ်ခဲ့တဲ့ကိလေသာကင်းတဲ့ဘုရားလေဒီမယားရဲ့တရားဟာလေကိလေသာကင်းတယ်လို့ဘုရားနဲ့ဂုံတရားရဲ့ဂုံကိုအဲ့ဒီလိုမျိုးအာရုံမပြည့်ဘူးကိုယ့်ရဲ့ဒုရီမှုသလားတရားကလိုက်ချောနေတယ်ချောနေပါဘုရားမင်းတို့လေဒါကြောင့်တကယ်ကြိုးရတာဆိုတာမြေတိုင်းပုဂ္ဂိုလ်ကိုကြီးကြီးဟုတ်လားဒါဆိုရင်ဘုရားကိုယ်ရဲ့ဒီလိုခုံးပြီးအာယုံပြရတာကိုတရားရဲ့ဘုံကိုကြီးလိုက်ပါတော့ဆိုပေမဲ့တရားရဲ့ဓမ္မဓာမနေဘူးလားတချို့ကြည့်တယ်ဦးရဲ့သာသမီနဲ့နိုင်ငံတွေနဲ့မိသားစုတွေတော့ရှိတယ်သူတို့ကသူတို့ပြန်လာပြန်ရောက်ပါတယ်ဟောလူသေးရင်လည်းကြောက်နေတယ်ဒီလိုကမလာတော့တရားထားလို့ရတော့ဘုရားကဆရာတွေပြောရတယ်ဟာသူတို့မိမယ်ဒီတရားတွေကခုဆိုစိတ်ကိုထင်နေတာဟုတ်လားအဲ့တော့မိမယ်စဉ်းစားတရားတွေနားနေတယ်နားတဲ့တရားတွေကလည်းလက်တွေ့ကျင့်သုံးနေကျင့်သုံးနေတယ်လို့ပြောတယ်လက်တွေ့ရှိနေတယ်လို့ပြောတယ်ဘေးလိုက်တဲ့အခါကျရင်ဘုန်းကြီးရဲ့အကျဉ်းကိုအရင်ကောင်းလာပြီဟုတ်လားဒီနေ့ပဲစောက်ကြတာဟာအိုက်တရားကောင်းလို့ဘုရားတရားတွေမကောင်းဘူးလားကောင်းတော့ကောင်းနေတဲ့ဒါကဒီတရားကိုကြည်ရတယ်ဟုတ်ပါဘူး။ဘာတရားကောင်းတယ်ဆိုတော့ကျတော့ကျောင်းကတော့အမြတ်သားကပြောတယ်လို့ကိုကြည်ရတယ်ကောင်းတာနဲ့ဟုတ်လား။ကျတော့ခင်မာကစောပြန်ကြီးကြီးခင်လို့မဟုတ်ဘူး။တော်တော်ကြောင်းချောချောနိုင်နေသေးတယ်။ဒါပေမဲ့ခင်စစ်တဲ့အိမ်ကကျောင်းပြန်လာတယ်။ဘုရားဆွဲရတော့လို့ဒီကိလူတွေပြရှင်းရတရားတွေရင်းတော်ကြီးလို့ခေါင်းဆိုင်ပြီးတရားတွေဟောဘာမှမပြောပါဠိလိုနဲ့အာညီမပြားနဲ့ခေါ်လာတယ်လို့ညီမမကြိုက်တော့ဘူး။ဒါတော့မကြိုက်တာတွေကိုဘယ်လိုမှမကြိုက်ပါဘူး။အဲ့ဒါကိုခေါ်လာတာကနားတော့အတိုင်းပါလို့ပြောနေတယ်လို့ညီမလက်ခံမှာမဟုတ်ဘူး။တရားပေါ်မှာသက်ဝင်ပွင့်ရတယ်မကျွတ်တော့ပါဘူး။ဒီလူရဲ့မျိုးစုံသုံးပြီးတော့ခေါ်လို့ကဒီလက်ကမလုပ်တဲ့ဘူး။ဟုတ်လား။ဒီလက်ကရင်းတော်ကအမိဒီလိုခေါ်လာတာ။အပြည့်ရဲ့ဆိုရင်ဒီကောင်ကအဲကြောက်ရွံ့ပြီးလို့ခေါ်နေတယ်။
လက်တယ်ကမင်းကြီးမျိုးလုံးကပြုတ်ပြဲတော့တယ်ပြင်းကဆုံးသားလို့လက်တွေထောင်းလို့ထိုးချက်ကြတယ်အဲ့ဒါကပြုတ်ပြဲကြီးတာတို့ရဲ့မင်းကလည်းဘောင်းကြီးတိုက်ပေါ်နေတော့လည်းအကုန်လုံးမိုက်ကုန်လို့မင်းပြောက်တယ်ရန်နေတယ်မှန်းတယ်အဲ့လိုမင်းလည်းတရားကိုခေါ်တဲ့ဘုန်းကြီးတွေလည်းဒီမျိုးဆိုရင်ခေါ်မှာပဲအရင်ဆောင်လေးတွေခေါ်ရောပဲဒီဒီတက်တက်နဲ့ဒီဒီတရားလေးခေါ်ရင်ဟောမယ်ဟာခက်ခက်ဆံတဲ့ဘာမှကျွန်တော်အမိတ်ပြီးလို့ပြောလဲခေါ်ရင်ခေါ်မယ်ဘယ်လိုပဲခေါ်ဖို့ပြိတ္တိနားကြီးနားလည်းကိုပြေးမကြည့်ဘူးလားဒီနားလည်းသွားပြီဆိုတဲ့ကပြိတ္တိနားလည်းရုံနဲ့ပြီးလို့ရပါမှာမှန်ပါဗျာမကောင်းတာကိုရှောင်တဲ့ကိုရင်ကောင်းတာကိုဆောင်တဲ့ကိုရင်ဟောဒီတရားကနတ်ညောင်ကြနေတယ်ဆိုရင်မကောင်းတာတွေကိုရှောင်ဖို့ရအတွက်လက်ပြစ်ကျင့်သုံးလို့ဆောင်ကြည့်သမ်းပါကောင်းတာတွေကိုဆောင်ဖို့ရအတွက်လက်ပြစ်ကျင့်သုံးလို့ဆောင်ကြည့်သမ်းပါပရိသေလောကလည်းပါလေချမ်းသာလေဘဝသံဃာမှာလည်းချမ်းသာလေဒီတော့တရားတော်ကိုရုပ်တိုင်းနဲ့တည်ယုံကြည်ကြတာနဲ့မင်းမင်းပါပြောတာအမှန်တော့ကျွန်တော်ကိုယ်ဉာဏ်ပြည့်ပြီးဉာဏ်ပေါ်ထားပြီးဟုတ်လားကိုယ့်ဘဝကိုရှင်ခဲ့တော့ဟုတ်လားနာခြင်းချမ်းသာခြင်းချမ်းသာခြင်းသမာဓိမအိနိဗ္ဗာန်ကိုမရောက်ရောက်အောင်ပုံဆောင်တော်မူတတ်သောခုံတော်နှင့်ပြည့်စုံတော်မူပါ၏တရားနာရနာပြည့်စေနာအေဒနာနာကုအာရပါဘုရားနာမတိဘူးဆိုတဲ့တရားဆိုတော့ပြည့်စေဒုက္ခုံတိဘာမောအောညာလက်ကံနဲ့တုံးမှာပါဟုတ်တယ်မလားအဲ့တော့ပြည့်စေတရားနာစေချမ်းသာတကယ်တရားတရားဖြတ်ခဲ့တဲ့ငါနာမည်နဲ့နာမည်မှာအကြီးကြီးပြီးနေတာအမှုကြီးပြီးနေတာအေးပါပါပြီးနေပြီးနေတယ်နာမည်ချမ်းသာအဲ့ဒီအီးရတဲ့ချမ်းသာလေးရတဲ့တော်ပဲကြင့်ချမ်းသာရင်တဲ့ကြင့်ရုပ်ပိတ်တိုင်းခွင့်တရားကချမ်းသာကိုပြေသလားဆင်းရဲကိုပြေသလားချမ်းသာပါဘုရားကျင့်လိုက်တဲ့အတွက်ကြောင့်ဒီနေ့နာတဲ့ဇုတိယရဲ့အီးရမှုကိုလည်းခံစားရမယ်ဒီနေ့နာတဲ့စိတ်ဆိုတဲ့နာရီယာရဲ့အီးရမှုသာယာမေနာလောကချမ်းသာကလည်းတကယ်ကျေနပ်စရာကောင်းတယ်လို့တရားဓမ္မလေးကိုလက်ပြရှုပွားလို့ကျင့်သုံးတဏှာကြီးရှုရင်လက်ကဲတဏှာကြီးရုပ်ရဲ့အေးချမ်းမှုစိတ်ရဲ့အေးချမ်းမှုမြန်မှုရပါဘူးဆရာဒါလည်းပြန်လာအောင်ပြီးတော့ပြန်နေအောင်ပြိတ္တိစိတ်ကြီးပြိတ္တိလာပြီးတော့စေကုလိရေရေတော့ရေအောင်အဲ့ဒီအချိန်မှာဒီခန္ဓာကိုသင်္မန်းလာသင်္မန်းပါဒီစိတ်ကြီးသင်္မန်းလာသင်္မန်းပါဘုရားဘုရားဘုရားပြိတ္တိခန္ဓာနာခင်ချမ်းသာပြည့်ချမ်းသာ၏အဲ့တော့တကယ်ဖြစ်လာတဲ့အခါမဇ္ဈိမဘုရားတဲ့အောင်ဖြစ်နိုင်ခဲ့ပြီဆိုတဲ့အခါကျတော့ချမ်းသာစိတ်မှန်အိဟိဗံနဲ့ဘိက္ခာယိနိဗ္ဗာန်ချမ်းသာကိုခေါ်တဲ့ချမ်းသာအစစ်အထည်လေးပဲခွင့်ပြုရတော်လာပြည်တယ်ပါလေ။ဒီတော့တရားဆိုတာချမ်းသာတဲ့သဘောလားဆင်းရဲတဲ့သဘောလား။ဘုရားတဲ့သဘောလားအီးချမ်းတဲ့သဘောလား။ဆင်းရဲတဲ့သဘောပါဗျာ။ဟာဒါကြောင့်ဦးဇေကဘုရားရှိခိုးကာလကိုကြောင်းလိုက်တာ။ဟာဘယ်လိုလဲဘုရားတော်ရဲ့သဘောပန်းတော်ဖိတာယသဘောပါဠိနာသမောလောကေသမောပန္နောဒုက္ခာယသဗ္ဗပါဠိနံကိုယ်လည်းချမ်းသာလည်းသိလည်းချမ်းသာလည်းဒီဘဝလည်းချမ်းသာလည်းဘဝသံဃာတစ်ဆောင်လုံးလည်းချမ်းသာလည်းအဲ့ဒီချမ်းသာလည်းပြေဝရာအတွက်တရားတော်ဟောဒီလောကကြီးထဲမှာဖွင့်ဆောင်လာတာဟုတ်တယ်မလားတရားတော်ဤပါလေတိချာနံဤလေဟုတ်လားပူဇော်ရာမေကုဟာကိုနိုင်တော့ပူဇင်ကူမှာတော့ဒါတော့ဟုတ်လားတရားရဲ့သဘောကတိရလားကုလားတိရပါဗျာအေးပြိဿရဲ့အေးဒီလိုလိုတရားနာပူဇာကအကျိုးကုဟာကိုအပူရှာပြီးတော့နိုင်တော့လေအမှုပေးရမှာဘောတရားကနာတတ်ရင်အေးပါလေဟုတ်လားမတိရတဲ့ဘောကိုအကုန်ဆန်းနေမှာတော့ဟုတ်လားဟမ်အဲ့တော့တရားရဲ့ခုံတော်ကိုအာရုံပြုလိုက်တဲ့ပြိဿရဲ့ဘောကိုကြည်စမ်းနာရောဘုဝေလေမြတ်စွာဘုရားရဲ့တရားတော်ဆိုတာကကိလေသာကင်းတဲ့တရားတွေဖြစ်တဲ့အတွက်ကြောင့်နာစေလည်းချမ်းသာလည်းကြည်ရင်လည်းချမ်းသာလည်းလက်ပိတ်ဆက်တဲ့ခြင်းလုံးလည်းလိုနေကချမ်းသာရောက်နေတဲ့တကယ်ကိုချမ်းသာလည်းတရားကိုလုပ်နေတဲ့ယုံကြည်ခြင်းဆိုတာအဲ့လိုမျိုးယုံကြည်ရမှာဟုတ်လား
တရားကိုယ်ပဲတရားကိုယ်ကိုယ်နဲ့ကိုယ်ပဲလည်းပြီးရမှာပြီးပါဗျာ။ငါကလည်းသက်သက်ရှောင်ကြရတဲ့ဒီကရဏကိုရှောင်ကြ။လက်မရှင်ဝဲရမယ့်ဒီကရဏတွေကျင်လို့လက်မရှင်ဝဲရမယ့်ဘာဝနာတရားရှင်ဝဲလိုက်ရင်သိတဲ့ကျန်တဲ့လူစီမှာချမ်းသာတောင်းကြရမယ့်ကိုချမ်းသာကိုရှာခဲ့တဲ့မှာနေလို့ပြရမှာ။ဒါပါဗျာ။ဒီအိမ်တော့တည်နေမနေနိုင်တော့ပြဿနာမျိုးဘူးလား။အဲကိုယ့်အိမ်ထဲမှာကိုပြရတဲ့ကြောင့်ရှာခင်ဗျားကြည့်တော့မတော်နဲ့ဟုတ်လား။ချမ်းသာအဖြစ်ပဲပါရှိတယ်။အဲ့ဒီမှာရှိတယ်ဟုတ်လားသာဝေဘိသံဘုရားကိုယ်တော်တော်လောကကြီးတရားကိုယ်တော်လောကကြီးတဏှာကိုဒုပရိသတ်ဘယ်လိုလူကြည့်ရတာလဲတဏှာကိုမြင်ကြည့်ဘယ်လိုလူကြည့်ဘယ်လိုလူကြည့်ဟောတဏှာကိုဆက်လက်ဖိသိမ်းဖို့ဘာမှမကြည့်ရတဲ့တဏှာမဆိုးသေးဘူးလားတဲ့လေဒီကရကမာကြီးကိုညက်တော့သာပြီးရဲ့ညက်လာနေတယ်မပြုတ်ပါဘူးဘုရားယောဂီပြည့်စုံကြလားမင်းနောက်မှထားပါနော်မပြည့်နေတဲ့ဘုရားသိတဲ့ကျင်းသားရမယ်ဦးဇင်းကဇေနာသုံးပါးကိုတန်ဖိုးထားတဲ့ဘုရားဘာသာပါလို့ကမ္ဘာထဲမှာသိမှထားဘူးလားသိပါဘူးဇေနာလည်းပြီးတော့မနေဘူးလားသိပါဘူးအဲဘုရားဘုရားကိုလည်းကျောင်းရင်လည်းဆောပေးနေတယ်ဟာပြင်းမနေမောင်အောင်သူတွေလည်းဆွမ်းနေတယ်ရဲတက်တော့နောက်နေတယ်သူတွေအလုံးစုံကြရတယ်သူတို့ဘာဖြစ်လို့အဲ့ဒါတွေကျူတန်းနေတာလို့မြင်ပါတော့သင်္ကန်းနော်ပုံရခေတ္တအနုတ္တရံပြည့်တယ်လူသီလနဲ့ယဟသီလတူတာတူပါဘူးခင်ဗျာလူသားရင်းတော့မတူဘူးလားတူပါဘူးခင်ဗျာလူသားရင်းလူသားရဲ့အသေးကနေပြီးတော့အသွေးမတူအောင်ရှင်းစွာယူလိုက်တယ်အသွေးမတူတဲ့အသွေးကိုယူလိုက်တယ်လို့ပြည့်တယ်ဘုဆင်မှုကရောတူတာတူပါဘူးခင်ဗျာဘုဆင်မှုမတူတယ်လို့ပြည့်တယ်ရှင်းကြတဲ့သီလရတယ်လို့တူတာတူပါဘူးခင်ဗျာဘာမှမတူဘူးပြည့်တဲ့တူအောင်မပြောနဲ့ပေးအောင်ပြောဘယ်တော့မှမတူဘူးတူရမလားတူပါဘူးခင်ဗျာသာသာဘလောက်တော်ဘလောက်ကျက်ကျက်ရှင်မင်းသာပဲဖြစ်ဖြစ်သမဏသာပဲဖြစ်ဖြစ်ဘုရုသာပဲဖြစ်ဖြစ်သာသာတော်ဝင်းလာရင်နတ်ဘက်ကကောင်းတာကလည်းထားလို့ရတယ်ရပါဗျာအာကျုပ်ဒီရှင်မင်းဖြစ်လို့ရကျန်တဲ့ကိုယ်တော်လေးနဲ့မတူရခြင်းနဲ့ခေါင်းတော်မေးရင်တရားနဲ့ပတ်ပြီးထုတ်လို့ရမှာရပါဗျာမယားဘူးဘုရားနဲ့တဲ့ခရီးကမယားခင်ဟုတ်လားပြီးတော့အသွေးအပြင်ကတော့တူတာမတူပါဘူးခင်ဗျာဘုရားအဘိုးအသားလည်းပြလိုက်မေးလိုက်တင်နာဒီလေလာပရိသတ်ရဲ့ဘလောက်တော့ရှုထုတ်ပြီးအောင်ထုတ်ပရိသတ်ရဲ့လက်ကလေးကိုကြည့်ပြီးတော့အကွက်ရိုက်ထုတ်ပြီးထားတဲ့သင်္ခါရဆိုတော့ဘာသာပဲရှုထုတ်၊ဘာသာပဲရှုထုတ်ဒီပုံစံနဲ့ကြောင်းပြီးထုတ်လို့ရတာမရပါဘူးခင်ဗျာ။ဘယ်လိုမှထုတ်နေရ။ပြီးတော့အဝတ္တသာမတူတယ်လို့ဝတ်ယုံလိုက်တော့တို့ပရိသတ်နဲ့တူတာရှိလား။ရှိပါဘူးခင်ဗျာ။ဘယ်လိုမှမရှိဘူး။ဆရာကဘလောက်တော့ကိုသူ့တည်းပဲဒီပုံမှာအဝတ္တပုံမှာတလမ်းမှတ်ပြီးတော့ဣတိသာတန်းမှန်မှဆိုတော့အခုတစ်ခါတော့မပေါ်ခင်ရမှာပေါ်ပါဘုရားမှန်ပါလို့ပြတဲ့ညက်ပဲ့ရရမှာသူဘယ်သူအောင်ဘုရားကထားရဲ့အသွင်အားဖြင့်လည်းမတူသလိုအချင်းအားဖြင့်တော့တူတာပါဘုရားငင်းငင်းမှမတူဘူးခေါ်ရတော့တရားမှာမောင်သူတော်ကောင်းကြီးကအမြဲတမ်းထောင်ပစုခါဝတ်တမေလို့မြင်ရမယ်ငါးပါးဒီသာလုံရင်ကျိုးရှိမယ်မလုံရင်ရရရရမယ်သိတတ်ရင်ဒီလောက်ပြီးပြီးသွားပြီဟောဤသံဃာရေ129ဆွေသိခါကိုဆင်ញံထားတာလူအောင်ကျိုးသာမလုံးမှုဆိုရင်ပြိတ္တအာဘတ်ကြီးဖြင့်နေလိုက်နေတယ်မာနဲ့ညီနေပါနဲ့ခင်းနေညီပါပဲပြိတ္တပြီးတော့ငရဲကိုကြောက်တာခြင်းရဲကိုကြောက်တာလို့မင်းတို့တွေကပြောတယ်ငရဲကိုကြောက်တာမှန်တယ်ဒီလောက်ကိုမတော့သေးသေးနဲ့ဒီလိုရမှာမရပါဘူးခင်ဗျာ။ဇဏတော်တဲ့ကဘယ်ရဲ့ကြောက်တာဒီကဘယ်သိတဲ့လူသားရမှာကြောက်လို့ဘုန်းကြီးဝိညာဉ်ကမဟုတ်ဘူးဘာသာချဲလဲခေါ်ရပါလေဟုတ်လား။လူသားရမှာကြောက်လို့အချင်းကြီးကဘုန်းကြီးဝိညာဉ်ကမဟုတ်ဘူးပြိလိုက်စဉ်းစားလိုက်ဟုတ်လား။ပုရုသေယဟန္တာဘာကခါပုရောဘုရှင်မှုလို့ဖြစ်ခဲ့တာရှင်ဘုရားကဘုရှင်ကဘောဟုတ်လား။ပြိလိုက်အတိတတိပုဂ္ဂိုလ်ကိုတန်ဖိုးထားတဲ့စိတ်ထဲကဒါရင်းနဲ့မြင့်အောင်ပြန်မြင့်လေရဘုရားရဲ့ဘာဝစိတ်ဓာတ်ရောက်လို့ပဲဒီကနေ့ပြောတဲ့နောက်ထပ်ကျန်ဘုရားတိုင်းခုံသွားလို့ရအားလုံးလုံးလုံးရှင်းလိုက်ရခြင်းလိုက်ဒီလိုပဲနေလိုက်ရတာသို့တော်ပဲတဲ့အဲ့ဒီလိုနေနေတာကကိုယ့်ဘဝကိုတန်ဖိုးထားအောင်လို့ကိုယ့်ဘဝရဲ့လေကိုဒီသာသနာမှာတန်ဖိုးကြီးစွာအသုံးချပေးခြင်းကိုနေကြတာများပါလေဟုတ်လားဒီထက်ကတော့ဒီကနေ့သာတော်အရှင်မြတ်ကြီးနဲ့လူတွေအသွေးအဖြစ်လည်းမတူကျင့်စဉ်အဖြစ်လည်းမတူတဲ့အတွက်ကြောင့်ဟောဤသာသာအရှင်မြတ်တွင်ဒီမင်းတို့အားလုံးအတွက်လေယာဉ်ကြီးကောင်းကြီးနဲ့တူတယ်တဲ့
ရှင်တော်မြတ်ဘုရားကပြီးခဲ့တဲ့ဂုံဒူလေးတစ်ခုပါလေယာမြေကောင်းမြေဥစ္စာကောင်းကောင်းနေပြီပေါ်မှာမျိုးစစ်ကောင်းကောင်းဆိုင်အဲ့ဒီမျိုးစစ်ပြီးလာပြီအပြည့်ပေါင်းတော့ပြီးလာပြီပွင့်လာပြီဆိုရင်အပြီးပွင့်ပြီဆိုင်တဲ့လူစားရတယ်ကျန်တဲ့လူစားတယ်ဆိုင်တဲ့လူရဲ့ချမ်းသာသာသာရတဲ့အဲ့ဒီပုဂ္ဂိုလ်နဲ့ဆက်လွယ်ရတဲ့လူသားအလုံးနဲ့စားခွင့်ရတယ်လို့ပါပဲ။ဟောဒီသံဃာတော်အရှင်မြတ်ကြီးဖြစ်နေတဲ့သီလရဲ့အပေါ်မှာအမိပြုပြီးတော့ဘုရားဓမ္မပေါင်းစုံတော်ကောင်းတွေဌာနသီလဘာဝနာကောင်းမှုမျိုးတွေပြီးစိုက်ချနိုင်မယ်ဆိုရင်ဌာနရဲ့သီလရဲ့ပြီးလိုက်တဲ့လူချမ်းသာတဲ့ချမ်းသာအကြီးအကျယ်နဲ့ဒုပရိသတ်ကိုယ်တိုင်ရတာဒီသမထဘာဝနာရဲ့ပြီးလိုက်တဲ့ဇမချမ်းသာတို့ပြိဿကိုရဏရနာဝိပဿနာမျိုးတွေကပြီးလိုက်တဲ့နိဗ္ဗာန်ချမ်းသာတို့ပြိဿကိုရဏရနာကိုစိုက်တဲ့စိတ်တွေကအဒီကိုရဏစားရတယ်လို့လေစိုက်တဲ့လူတွေတန်ဖိုးရှိရှိစိုက်နိုင်ဖို့ရန်အတွက်ဒီကိုယ်တွေကကိုယ်တည်တာကိုစင်ကြယ်အောင်ဆောင်ထင်းပြီးတော့ဒီကောင်းကြီးလို့လွတ်ပြေးရတာပါဟုတ်တယ်ဟုတ်လားပြီးတော့သံဃာကိုယုံကြည်နေတယ်ဘောသံဃာဟာလူသားတွေကလူတို့ဆိုတော်လည်းပဲတို့နဲ့မလူတဲ့အတွင်တို့နဲ့မလူတဲ့ဘောတင်တို့နဲ့မလူတဲ့သီလကျင့်တယ်ကျင့်ပြီးတော့တို့ရဲ့ဒါနသီလဘာဝနာကောင်းမှုတွေစိတ်ပြုဖို့နိဗ္ဗာန်အထိရောက်စေနိုင်တဲ့နေရာမြေကောင်းကြီးနဲ့တူရဲ့လို့ဒီလိုကယုံကြည်မှုတရားကိုမမြင်သာလည်းတွေ့တဲ့အခါဒိဋ္ဌိအရာအားလည်းတော့ပြတ်တယ်မရှိဘူးလားပြပါရဲ့ဖြစ်နေဒါကြောင့်ဒါကတော့လူကြီးရဲ့ကိုပြီးတာတကယ်ယုံကြည်လားဆိုတော့အဲ့လိုကြောင့်ပြီးတာတကယ်ယုံရဲ့ပြပါရဲ့ဘုရားကျူးလို့မင်းဘုရားကျူးတော့သူတို့ပြောရင်ပြောမယ်ဘုရားပြည့်ဆိုရင်တော့သူတို့မပြောတော့ဘူးဟုတ်လားအဲ့တော့ဘယ်လိုသင်္ကန်းနော်ဘုရားပေါ်မှာတကယ်ယုံရင်သာတရားပေါ်မှာတကယ်သာယုံရင်သာသာနာပေါ်မှာလည်းယုံရင်သာငါပြုတယ်ကံနဲ့ကံရဲ့ကျိုးရင်းငါအဲ့တော့ပြန်ပြီးတော့သာလေဆိုတာငါလည်းယုံရင်သာတဲ့ယုံကြည်မှုဆိုတဲ့ပရာလေးကိုစစ်တမ်းပြန်လို့ထုတ်ကြည့်သမ်းပါသိလိုက်ရင်အကောင်းသောကံနဲ့ကြည့်ကြည့်အဆုံးသောကံနဲ့ကြည့်ကြည့်သောကံနဲ့ရှင်တွဲနေရတဲ့လူသားတရားရဲ့ဘဝမှာအကောင်းနဲ့တွေ့တဲ့အခါကျတော့ဒိဋ္ဌိဘုရားမေတ္တာမေတ္တာမေသမာပြောဖြစ်လာလို့ဖြစ်ဘူးဘဝလေးကအထင်ကြီးဒုက္ခကြလေးကအကုန်လုံးရလို့ဆုံးသပြီဆိုရင်ဒိဋ္ဌိဘုန်းကြီးကြောင့်ဘယ်တော့မှမရပါဘူးတဲ့ဒီကဘုန်းကြီးကတရားလို့ဘုန်းဆိုင်ကဘုံမင်းအားတဲ့ခါမှာလည်းအခုအချင်းကြီးကအုံးရစီမင်းကြီးလုံးကောင်းပြီးတော့နှောင်းဟာလာအောင်လေအခြေအနေမပြေတော့တပြေတပြေနဲ့အရှင်လေးပေါ်လာပြီဆိုတဲ့အခါကျရင်ခိုးဆက်ကြမလို့ရောက်လာပါပြီ။ဘုံအိမ်ကျော်ပြီးဒီလိုလေးယူဆမအောင်မလို့တကောလည်းပြောဆိုဆိုတာအရှင်မပြေဘူး။ကံများအနေနဲ့လည်းမသိဘူး။အဲ့ဒါကဘုန်းကြီးကသိရဟုတ်လား။ဘုန်းကြီးကအဲ့ဒါကမင်းရဲ့ကြီးကအေးငါမြင်နေတယ်ကွာဟုတ်လား။ဆက်ပြီးလည်းရောတက်တဲ့ဘုန်းကြီးကမှာပြီးသုဘဗျာခေတ္တမှာဟုတ်လား။အဲ့တော့သိတဲ့စဉ်းစားလောကနာကောင်းကြီးတွေတွေ့ရင်လည်းဘုရားတရားသံဃာဆိုတာကမိမိတတ်တယ်လောကနာဆိုတဲ့တွေ့တဲ့အခါကျတော့ဘုရားတရားသံဃာကိုအသေးကိုလုံးမတက်ဆက်မတက်ပြည်ညွန်လိုက်ကြတာပုံမှန်မှမဟုတ်ဘူးဟုတ်တယ်မလားကံနဲ့ကံရဲ့အကျိုးဆိုရင်ကြည့်ရမယ်မကောင်းတာတွေမကောင်းရရမယ်ဆိုတာဘယ်လောက်ကြီးယုံရောပြိတ္တိကိုအကျိုးထိလာပြီဆိုရင်သာတုနဲ့နေရာမှာနေရာတော့မှာသွားတယ်မဟုတ်လားငါမျိုးကလည်းတိမ်ဖို့တာပြန်ဟာတဲ့ပြိဿနဲ့စိတ်ကကံနဲ့ကံရဲ့ဆိုယုံကြည်တယ်ဆိုတာကခြတ်တန်တဲ့သဘောမဟုတ်တဲ့ကတကယ်ယုံကြည်မှုအဆင့်ကိုမရတဲ့အခါကျတော့စေတနာကမပေါ်ဘူးလားဟုတ်ပါဘူးဟိုလေဒါကြောင့်တကယ်ယုံရင်ကဆိုတာကုသရာကိုစိတ်ကြည့်ပါလေးလိုက်ကုသရာကိုစိတ်ကြည့်လို့ကုသရာတကယ်ချက်ရအဲ့ဒီသဒ္ဒါတရားကဒုတောင်းနေတဲ့နိဗ္ဗာန်အထိပို့ပေးနိုင်တယ်။ကိုယ်သဒ္ဒါတကယ်နေတဲ့တကယ်ညံ့နေဆိုရင်ဒုကြောက်တဲ့နေရဲ့မခေါ်ဘဲနဲ့တွန်းနေမှားရမှာပဲ။ဟုတ်တယ်မလား။ဒီတော့ဘုရားဘာသာအာလံတောင်းနေတဲ့နိဗ္ဗာန်ဘုရားဘာသာအာလံကြောက်နေတဲ့နေရဲ့တောင်းလို့ပဲမရဘူးကြောက်ပါလေမလားမလားမလားရတဲ့မခေါ်ပါနဲ့တောင်းလို့လည်းမရဘူးသိတယ်ကိုယ်သဒ္ဒါဆောအားကောင်းရင်ကောင်းတော့ပို့ပေးပြီးတော့ကိုယ်သဒ္ဒါဆောအားနေနေတော့အောက်ရောက်သွားမှာပဲဟုတ်လားအဲ့ဒါဘာဖြစ်လို့ဒီလိုမျိုးပြောရတာလဲဆိုရင်သဒ္ဒါတရားရဲ့အပေါ်မှာတော်တော်များများက
ဒီချာမသိတာလည်းရှိတယ်ဒီချာသိရတော့လည်းဘုရားကတော့မကုတ်ချိနိုင်မခံစားနိုင်လို့ဘာမဟုတ်တော့ခိုင်းလိုက်တော့ပါဆိုရင်ဘိုင်ရန်ရန်ကရှိတယ်ကြောက်ကြံမကောင်းဘူးဟုတ်ပါဘူးအဲဒါတော့သင်တယ်တကယ်ယုံရင်ကမင်းတရားကိုတကယ်ယုံရင်မင်းတရားကိုတကယ်ယုံရင်ကသာမန်လူတကယ်ယုံရင်ကမင်းတို့ရဲ့အကုသိုလ်ကလည်းမင်းပြန်ခံရမှာဆိုမင်းတကယ်ယုံရင်ကလို့ကိုယ့်ကိုယ်ကိုခဏခဏတတိပေးတတိမပေးရင်ဝိဒိတ်အဲ့ဒီသဒ္ဒါကနေရှုံးရုံရွတ်ရုံချကြောက်ကြသွားတာနဲ့ဟာလုံးတဲ့အလုပ်ကြီးပြောတဲ့သဒ္ဒါကြီးကြံတဲ့အချိန်တွေကအမှားကန်သိဆိုင်သွားပြတ်ပြီဟုတ်လားရသောပြားလက်ထက်ကရှင်တော်ပြားကညာတူမျိုးတရားပြေနာဟောတော်မူနေတာဒီတရားဝဲပါလို့နားလဲတာမိမိပင်သာပုံတွေပွဲသာတတိတည်းတည်းကြီးပဲတရားနာတယ်ဒီတော့တရားနာနေတဲ့စိတ်သက်ကြီးရဲ့အရှိန်အဝါကကြီးမားတော့ညာတူမျိုးပါလေတတိကြီးနဲ့ညီပြီးတော့ညာဆိုညာကအိပ်မပြောတော့ခံစားနေရတဲ့လူနာဆွဲကပ်နေတဲ့သုဘဘုရားလို့ခေါ်တဲ့အမှုကြီးကလည်းရှိတယ်သွေးတွေကြီးတဲ့သုံးသုံးနဲ့သူ့လာရဲ့အကုန်လုံးကနှောင်းရှုပ်ရတဲ့အခါသူ့ရဲ့ကိုယ်ကိုယ်ကိုမလုံးလုံးနဲ့စိတ်ဓာတ်ကယူရနာကိုသွားရဘူးဒါကြိုက်ကိုယောဂကိုပြင်ယူရနာနိုင်လားနိုင်ပါဘူးဒီမလာရဲ့ဟုတ်လားကိုယောဂကိုပြည့်တဲ့နေ့ဒီမုံနဲ့နေမလို့ရဘူးဟုတ်လားအဲ့တော့ဒီမှာလည်းဘုရားပြောတာအင်းငါလည်းတရားနာဖို့မှပဲအဲ့ဒီနေ့ကျတော့ဒါကတရားပေါက်ပါတရားနာနေရတဲ့ဝင်ရတဲ့ပြိဿကတတိတေကိုယ်ရဲ့ပွဲသားကစိတ်ကမလုံးမလုံးတော့လေဟာသူတို့နာတာကောလို့မကြည့်ကြမောက်လို့ရင်ဒုက္ခရောက်နေတယ်တရားနာပြိဿကအစွန်မှောင်နေတာတစ်တည်ရိပ်နေတယ်မှာသုဘဘုရားကထိုင်ပြီးတော့တရားနာတရားနာရရှင်တော်နဲ့ဘုရားကလည်းတရားနာပြိဿကိုကြည့်ဒီတရားပွဲပြီးရင်ဘသူချက်သားဝင်မလဲလို့ကြည့်လိုက်တယ်အော်တော့လေဦးတတိယကိုယ်စေပွဲသားမင်းထရံကတယောက်မှကျွမ်းသားမဝင်ဘူးသောတာပတ္တလူနာအလိုကြီးဒီနေ့ကျွမ်းသားဝင်တဲ့နေ့ပဲဆိုတာဘုရားကသိတော်မူတဲ့အခါသောတာပတ္တကြီးအာရှိဘောင်းဘုရားဓမ္မတွေမူလိုက်တဲ့ဒါနာတရားမောင်းလာအမဂ္ဂကတ္တသက္ကကတ္တစသည်ဖြင့်တန်းစီပြီးတော့ခေါ်လိုက်တာရေရံပြောရမယ်ရှင်တော်မြတ်ဘုရားခေါ်လိုက်တာကပုဂ္ဂလဒိဋ္ဌာနဓမ္မဒေသနာခေါ်နေတာကပြိဿအားလုံးကိုခေါ်နေတာလို့ဆိုတော့တရားပြတော့ဒီသောကဘုရားအမှုကြီးပဲလို့သိခဲ့တဲ့အခါကျတော့သောကဘုရားတရားရရင်ကိုဘုရားကဓာတ်ရိုက်ရင်ကိုခေါ်လိုက်တဲ့အခါတရားဆုံးတော့သောကဘုရားအမှုကြီးဘုရားကကြည်သွားတယ်ပြိဿပါဠိတော်သောတာပန်ဘုရားကကြည်သွားတယ်သောတာပန်ကကြည်သွားပြီဆိုရင်သောတာပန်ဆိုတော့ပြိဿမှန်တာဘယ်တော့မှယန္တာ၃ပါးကိုမကန်တော့ဘယ်တော့မှမစောထားတော့ဘူးဟုတ်လားဒီတော့သောဘုရားကမဟုတ်တာလို့ဘုရားကြည်လားယေသောဘုရားရဲ့မေတ္တာကရုဏာနန္ဒာကြီးမားလိုက်ပြီးရင်ငါလုံးလူနာယောဂရှိနေတဲ့ပုဂ္ဂိုလ်တော်ကတရားကုန်တာလို့လက်ပြီးကျင့်သုံးယူသောတာပန်ဆိုတဲ့တရားကိုရပ်ခွင့်ရှိတယ်ရှင်းသားမဲ့အလူဝဲကိုယေသောဘုရားတရားကဖွင့်ချမထားပါလားဝမ်းမြောက်လို့ငါတရားကိုတရားမြတ်ရတာဘုရားကိုရှောက်ချင်လိုက်တာစိတ်ထဲမှာပေါ်နေတယ်ပရိသတ်ကရှေ့မတူရတဲ့အခါကျတော့ဒုက္ခနဲ့မတော်ရဘူးဟုတ်လားဒီတော့ရှင်တော်မြတ်ဘုရားကလည်းဒီလိုရှင်ကြောင်းမြတ်တော်ဘုရားကလည်းဝိမုတ်ရှင်ကြောင်းကိုပြန်ကြွားပါလေခါသုံးပါးကုန်တယ်ပရိသတ်ရဲ့နောက်ချောင်းလေးနဲ့ဝင်လိုက်၊နာရီလေးနဲ့ထွက်လိုက်၊ချောင်းလေးနဲ့ဝင်လိုက်၊နာရီလေးနဲ့ထွက်လာနိုင်တဲ့ဝိမုတ်ချောင်းဘက်ကိုလိုက်လာတဲ့ခါဟောအကောင်းဆုံးကညာနေပြီခါသုံးပါးကုန်တယ်ကသုံးပါးရတဲ့ပြည်ပါဒီကောင်ကြီးသဒ္ဒါတရားတကယ်ခံရမခံရတရားတရားသဒ္ဒါကိုတကယ်ယုံသားမယုံသားငါစံဝမပဲအညာမဲကကောင်းနေတာနေပြီးသူဉာဏ်သာကိုဗန်းသိပြီးတေသောဘုရားမင်းမလေးဘာလူနာယောဂနာလည်းရှိတင်းတဲ့ကရက်ထဲမှာနေကောင်းပြီးတော့စားနေရတာမင်းဒုက္ခကြီးလာမှာလေဒါကြောင့်မင်းဘုရားတောင်းစားတရားမလိုအောင်တသက်လုံးစားမဖို့နဲ့စီးတယ်ပြီးတယ်ပါဒီစီးတယ်ရရတယ်မင်းလည်းကျမ်းသာလာမယ်မင်းရဲ့ယောဂဝေဒနာနဲ့ကြောက်အောင်ကုလို့ရသွားမယ်ဆိုပေမဲ့မင်းကိုလည်းလည်းမပြေဘူးလေဒီပဲလေမင်းလည်းလည်းအသေးကြီးလို့လုပ်ရလိမ့်မယ်သုံးပါးကကျမ်းသာထားဒီလိုအပေါ်လေးပြောနေတာဒါလည်းပြောနေတာဟုတ်လားဒါတော့ကဲဒီသတ်ပေါ့ခင်ဗျားပြောတဲ့စကားရှင်းရှင်းလိုက်တယ်သုံးပါးကိုဆွဲမပေါ်တဲ့ဇီဝအောင်ဆံပြီးမယ်ဆိုတော့ဒါလည်းပြီးမှာလို့ကျုပ်ကဒါလည်းပြောမှာလို့အာမင်းလူချင်းတာအကုန်ပြီးပြီဒါပေမဲ့
်ဒါမျိုးခိုင်းတဲ့ဗလာပြီသုံးလုံးကိုဟောဒီရတဲ့ကြုံရတဲ့နေပြီးတော့ပြောရမယ်ကဲဗျာဗလာသုံးလုံးနဲ့တစ်စလုံးစားဖို့နဲ့စီဝါရမယ်ဆိုတာအားလုံးမပြောရမယ်ဒီအောင်ခမရဗလာသုံးလုံးညွန့်နေပြောပြမှာဘုန်းကြီးဘုဘုကပြောပြတယ်မောနောနာဂောတိဝတိသံဃောနာဓမ္မောတိဝတိသံဃောနာသံဃောတိဝတိမင်းပြောရတဲ့စကားကနိဖယားဆိုတာဖယားပြည့်ဖယားမှန်ဖို့ကိုဖယားအတုကြီးလို့မင်းပြောရမယ်တရားဆိုတာလည်းတရားပြည့်တရားမှန်ဖို့ကိုတရားအတုကြီးလို့မင်းပြောရမယ်သံဃာဆိုတာလည်းသံဃာပြည့်သံဃာမှန်ဖို့ကိုသံဃာအတုကြီးလို့မင်းပြောရမယ်ဟုတ်ရဲ့ကျွန်တော်တို့တို့လုံးကိုပတ်လို့ရပြီတော့ပြောနေပြောသင်ဘုရားကသူ့ရဲ့တရားကသူ့သံဃာကသူ့ရဲ့ကိုတို့တို့တို့ကြည်ရဲ့တို့ဝေဖန်ကုန်အောင်လို့မင်းအော်ပြောရမှာအဲ့ဒီသုံးလုံးကအော်ပြောပြီးမင်းသားမကုန်လည်းစီးပွားလို့အသိမေပွားဆိုတော့သုံးပါဘုရားအော်တော့ဟုတ်ကြည်လားဘုရားရဲ့တရားချက်ကိုရခဲ့ပြီလို့ရသော်ဘုရားကိုတရားလူရတဲ့ကြောင့်ရှောက်မလို့ဒါလည်းငါ့ကိုဒီလူကဘုရားဟာအစ်စ်ဖို့ကိုအင်းကြီးတရားလည်းအင်းကြီးသံဃာလည်းအင်းတွေကိုသူပြောခိုင်းနေတာဒီလူဘာကောင်းလဲမသိဘူးဆိုပြီးတော့သိတတ်တယ်သောဘဂုဏပြောတယ်ဘယ်လိုဘူးဘာလို့ပြောတာလဲသူတော်သားကသောတာပန်ဘုရားခိုင်သွားပြီဘယ်တော့မှမဆိုတာတော့ဟုတ်လားပြီးတော့ဒီမှာတော့ခမရအချက်ကိုဒီကနေ့ပြောခိုင်းတယ်ခမရပြောတော့တဲ့အထက်ကတောင်းနေတာဟုတ်လားကောင်းရင်ကတော့ဉာဏ်ရည်ကြောနေဟုတ်လားတို့ဘောနေဟုတ်လားအဲ့တော့ခင်ဗျားဘာလို့ဘာဘာရဘောနေဘာကြောနေဒီဟောမင်းငါကလက်တို့တည်းဉာဏ်နဲ့ငါ့ကိုလို့သိဘူးလားဟမ်ဉာဏ်နဲ့အောင်ရည်ဉာဏ်ကျုပ်ကဉာဏ်နဲ့ဆိုတော့သူတို့အသိမိမဲ့အခုမှဉာဏ်ရုပ်မှသိတာဘူးတဲ့မရိတ်နဲ့ကဲခင်ဗျားတို့လည်းဉာဏ်နဲ့သိအဲ့လိုပြောရင်ညာမင်းလည်းပြောပါဘုရားကြောက်တယ်ဗျာဟောခင်ဗျားဒီကောင်မင်းဒီခင်ဗျားအပေါ်မှာတော့နေတယ်ဆိုရှင်းတော့ရှင်းသားပဲဒီမင်းကခဏချင်းလေးတခါတည်းကသာကျုပ်ကမနက်ကတော့ဖောက်ရတဲ့ညာမင်းလည်းရှင်းပြချင်အောင်ဟောတယ်ညာမင်းတော့ပြီးတော့ဘုန်းကြီးညီတော်ဘေးချနေတာအောင်ဟောတယ်အဲ့တော့ညာမင်းကိုကြည့်ပြီးတော့ဘုရားကအောင်းတော်ဟောကျုပ်ကညာမင်းဆိုရင်လည်းတော်တန်တဲ့ညာမင်းဖြစ်တဲ့အတွက်ကြောင့်သခင်ကိုဖြူပြင်းညှင့်နေတဲ့ပုဂ္ဂိုလ်ကြီးတို့ဆရာဘုရားအဖြစ်ရဲ့တရားကိုနာကြားခြင်းလို့နှလုံးသားမှာဖြစ်နေတာလေခင်သွားပြီကျုပ်တော်လာတာပြီးသွားပြီဆင်းရဲနဲ့ကျုပ်ကိုဘုရားကနာကြောခြင်းဟုတ်လားတရားမင်းကိုအနုကပြန်ပြောတာအန္ဒဘာလာမိုက်တန်းလိုက်တဲ့တရားမင်းဘုရားပြောတာဘုရားပြောတာအန္ဒဘာလာမိုက်တန်းလိုက်တဲ့တရားမင်းအဟိရိကအရှက်မရှိလိုက်တဲ့တရားမင်းအပေါ်မှာလည်းဒီနေ့ခင်ဗျာအဆက်မရှိခြင်းနဲ့ကျုပ်ကိုသာပြီးတော့ပြောနေတယ်။ဘယ်နဲ့ကျုပ်တို့ခင်ဗျားကသူ့ရှိရမှာလဲကျုပ်တို့ခင်ဗျားနဲ့အဖြစ်တရားနဲ့အဖြစ်သံဃာနဲ့အဖြစ်နတ်မြေမှာနေအဆက်မှနေတယ်လေပြောနေတယ်အဆက်နဲ့မတန်တယ်ဆိုတော့ခင်ဗျားပြောနေပါလားခင်ဗျားတို့ကကြားနေပြုစကားပြောမှုမတန်ဘူးလေခင်ဗျားကြုံရမှာလားညံထွက်ပါလားဟဲ့လေတရားမင်းကိုဘယ်လိုလဲမသိဘူးဘုရားဘုရားဘုရားအနုကောက်ကလေးတဲ့အေးငောက်ပါတော့ညနေမှတန်တဲ့စကားပြောပြလိမ့်မယ်သောတာပန်ဆိုအနုကောက်ရဲ့လက်ခံမှာဘုရားဘုရားအဲ့ဒါလေးတဲ့တတိသာဘုရားတရားတော်ရဟန္တာသုံးပါးကိုကိုမယုံကြည်တဲ့အသာမီမယုံကြည်ဖို့သွားအပေါင်းမလုပ်နဲ့သောတာပန်နဲ့တွေ့နေမှာအာရိတိကနေအရှင်းမဆက်လိုက်တော့အရှင်းမရှိလိုက်တာမလီအာရဘာသာဘမိုက်ကံကြီးတို့အပြောခံရအောင်လေဟုတ်လားဒါကြောင့်ဟာအဲ့လိုမှဉာဏ်နဲ့ကညမှာဟာဒီကောင်းတာကများကခိုင်ပြီးငါတို့ယူသွားပြီဆိုပြီးတော့အဲ့ဒီမှာရွတ်ဆိုပြီးတဲ့ကြံကြောက်သွားတယ်ဟုတ်လားသူကသဘောရှိတာဆိုတာပေါ်လာနေတယ်သူကကြောက်သွားနေတယ်ဒီလိုရဲ့ဟုတ်လားအခုပေါ်လာအခုကြောက်လာဟုတ်လားအဲ့တော့တရားနဲ့ခုကြောက်ပြီးတော့ဘယ်ရောက်သွားလဲဆိုဟိုဝိမုတ်ကြောက်ကြောက်ဝိမုတ်ကြောက်တော့မြတ်စွာဘုရားထားတရားဟာလုံးပေါ့ဟာရှင်ဗျာအရှင်မြတ်ရာဝဲသုံးပါးပေါ်ကဘုရားရှိတဲ့အမှုကြီးတရားရောက်တာသိသလားဟာသိတာပေါ့ဗျာဟာသူ့ကရာတရားကတကယ်ခိုင်လားမခိုင်လားဘုရားတရားသာသာနဲ့ကံကံရဲ့အကျိုးကိုတကယ်ယုံလားမယုံလားဆိုတာသတိတော်သိကြလို့ဗျာညာမှာသတိတော်သောင်းပြောဘုရားကိုအတုလို့ပြောတရားကိုအတုလို့ပြောသံဃာကိုအတုလို့ပြောမင်းအဲ့ဒါဆိုရင်သာမတော်နဲ့သိနေပြီပြီးမယ်လို့သတိတော်ပြောတာဗျာတပည့်တော်မသောဘုရားအမျိုးကဘယ်လိုပြန်ပြောလိုက်လဲမှတ်နေတယ်ဘယ်လိုပြန်ပြောလဲတရားမင်း
တပည့်တော်အာရဘာလမိုက်ပန်းလိုက်တဲ့အခါအာရိကအရှက်မရှိလိုက်တဲ့အကြောင်းကိုအပြောခံရတယ်ဗျာ။အေးနဲ့နဲ့သောဝဘုရားနဲ့ပြည့်လို့အလောက်ပြောခံရတယ်။သဂရာရောင်းနဲ့ပြည့်မင်းဖွားရည်နဲ့ဖြစ်ခွန်း။ဟောဒီလိုတော့မပြောပါဘူးမှန်ပြောကြည့်ရပါ။အဲ့လိုပြည့်နေတဲ့ရှင်းတာဒီတော့ရက်စွာခင်ရတဲ့အဲ့ဒီမှာသောဝဘုရားကအကြောင်းပြုပြီးတော့တရားမင်းကိုခေါ်ရတယ်။ဘုရားတရားမင်းကြီးဟောရောင်နာမရှိရတဲ့အမျိုးကောင်းသားယောက်ျားတွေပဲဖြစ်ပါစေအမျိုးကောင်းသမီးမိန်းမတွေပဲဖြစ်ပါစေသရာသီလပုရသရာပညာဟိရိဝတ္တပါလို့ခေါ်တဲ့သူတော်ဥစ္စာခေါ်တဲ့ပြားကိုပိုင်ထိုင်သွားခဲ့သည်ဆိုရင်နဲ့သူ့ဘဝအမှုဆင်းရဲလို့ထင်ရပေမဲ့အေးတရားမင်းအဲ့ဒါလူဆင်းရဲဖို့လူချမ်းသာဆိုတာအဲ့ဒါမှလူချမ်းသာအစင်ပြိတ္တိရှိရှိရတာနဲ့ချမ်းသာတာဆိုတော့ပစ္စည်းနဲ့ခွင့်ရတာဟုတ်ရဲ့ဟုတ်ပါဗျာဘလောက်နဲ့ဇီဝဥစ္စာတွေချမ်းသာကြပါစေသရမရှိဘူးသီလမရှိဘူးသုဒ္ဓသာမရှိဘူးပညာဟိရိဝတ္တပါမရှိဘူးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဆင်းရဲလိုက်တာဒီဘဝရဲ့မောဘဘဘဝသံသာမှာဖြစ်တဲ့ဆင်းရဲကြီးကိုကြုံရဖို့ပါပါဟုတ်လားအဲ့ဒီတော့မြတ်စွာဘုရားကဆင်းရဲသားနဲ့လူချမ်းသာဆွဲလိုက်တာဘယ်လိုယန္နာရှိမှဆင်းရဲတာဘယ်လိုယန္နာရှိရင်ချမ်းသာတဲ့လူတွေကိုမေ့လိုက်တာသဒ္ဓါသီလသုဒ္ဓသာမဉ္ဇဏဟိရုတ္တပံလုံးကိုလည်းသူတို့ဥစ္စာခဏပြန်ရှိခဲ့ရင်ဒီအဲ့ဒီပုဂ္ဂိုလ်ကတော့ဆင်းရဲပါစေဘယ်တော့ပဲမွေးပြလို့နေပါစေလူနာယောဂဆွဲပဲဆွဲတဲ့ညာပါနဲ့တရားမင်းနဲ့အဲ့ဒီသုဒ္ဓဘုရားကမှတကယ်လူချမ်းသာအစ်စ်ပါဒီတော့လူကြတာဆင်းရဲနေတဲ့ဝင်ပါဖို့ရသော်ဗလာရဲ့သာသနာတော်မှာအမျက်ဆုံးတရားရပြီးတော့နိဗ္ဗာန်ချမ်းသာနဲ့ရောက်ပြီဖို့ဆိုရင်တို့လည်းနှလုံးသားထဲမှာခိုင်အောင်ဝေးရမှာပါတရားနဲ့ပါပါဗျာဘုရားတရားဒါကအဲ့ဒီမှာသောဘဘုရားရဲ့စွမ်းအားကိုကြည်လိုက်တို့ရသနာမောင်ကြီးတော်ကောင်းနေကိုယ့်ကိုယ်ကိုပြန်သုံးသပ်လို့ရမှာမာရီဘုရားကိုယ်ရဲ့ယုံကြည်တဲ့တရားကိုယ်ရဲ့ယုံကြည်တဲ့သရဏကိုယ်ရဲ့ယုံကြည်တဲ့အာဟုလောကံတို့ကျွင့်ရင်အာဟုတော်ကျွင့်မဲ့ကုသိုလ်ကံကျွင့်ရင်ကောင်းကျိုးကိုပြည့်မဲ့လို့နဲ့ယုံကြည်တဲ့ယုံကြည်ပါရဲ့ကဲနဲ့ဒါကတော့ဒီတိုင်းဖြစ်ရတာလည်းတော့ကုသိုလ်ကိုစမ်းစစ်ပါအဲဒါတကယ်ယုံရဲ့လားလို့ကုသရံကိုစစ်ပြီးတော့သောကဘုရားလူနာကြီးကိုလည်းအစိုးလောကံအကောင်းလောကံဘလောက်ပဲကျုံပါစီဘုရားတရားသံဃာယန္တာသုံးပါးနဲ့ကံကံရဲ့အကျိုးကိုပြတ်သားတဲ့တရားတရားရှိတဲ့ပုံပုံအစ်စ်တွေဖြစ်ကြပါစေလို့တိုက်တွန်းနေကိုယ်စဉ်ကတော့ခေါင်းပြနေတာနော်ဘုန်းရှိတယ်ဟမ်ဒေဝေဇံသုဒ္ဓါဘုရင်သာသုရိတ်တဝါဓမ္မပိသနာအဘိနန္ဒနာစိတ်တိနာနာဒုသာဒုတိပါသထာသာရဝတ္တနာကြောင့်ရဲ့ယရဏမမောင်းတော်တော်ဒုမင်းဒီတော်အပေါင်းတို့သည်သုဒ္ဓဘုရင်သာသာသီလသမာဓိပညာနဲ့ဆက်ရှင်သောဘုရင်သာပြာပြာမောင်းပြီးသွားတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္ဒီကံဝတ္ထလုံးမှာဒီတိတံပြည့်စက်ကံကပေါ်ကြအပ်သောဣမံဓမ္မပိသနံဘဝရောဂနာတရားရင်နဲ့တွေ့ရင်ဘုရားတရားသံဃာဆိုတာကိုဒုလိတကစောတာမိတတ်ပါလေ။ဒါကြောင့်ဘုရားတရားသံဃာရင်နာမြတ်ဆုံးပါနဲ့။ကံကံရဲ့အကျိုးအပေါ်မှာငါတကယ်ယုံရင်လားလို့ကိုယ့်ကိုယ်ကိုမိကုန်းကိုယဉ်ရင်ပြန်ထုတ်နိုင်ဖို့ရာကြည်သာဖို့ကြားအပ်တဲ့ဒီတရားဒေသနာတော်မြတ်ကို။ဒုလိတဝါကောင်းသောယုံကြည်သာသံဃာကိုပြည့်စုံခြင်းဖြင့်အဘိနန္ဒာစေတေနာသောသစ္စာရှင်လဝံယောဝံသာပိဋိစာကြောင့်ဘုံလေအဘိနန္ဒာစေတေနာဟောဤကိုယ်တော်တခါတခါကြောင့်တရားလေးကအရှင်ကြည်ကြည်နဲ့ရှင်ကြည်ကြည်ဟောပေးတယ်တခါတခါတော့ခက်ခဲတော့ကတောင်းအရောက်မြောင်းမြောင်းသဘောစကားနဲ့တဏှာဤဝင်းတော်တော့ဟောပေးတယ်အောင်မြင်ဒုရဘဝတရားမှလူနေလို့ခြင်းနဲ့တဏှာဤလေးနဲ့ပြန်တော့ပြန်အလိုကြီးပါမိတို့စိတ်ထဲမှာမကြည်မတတ်တဲ့တွေ့ရင်ညာဝင်လာမိတ်တိုင်းညာညာသေးသေးပြင်လိုက်ပါခေါရိကောကအချင်းကုန်နေသသားနဲ့အမြဲတမ်းတန်ဖိုးထားတတ်ပါရဲ့
ကျုပ်ထွက်လာတဲ့အချိန်မှရောက်ဖို့မှန်တာနဲ့အချိန်မှသောတော်ကရှားရတဲ့ပြဒနာကောင်းများစွာစိတ်တည်းမကြည်နိုင်တဲ့ပြဒနာဖောက်များစွာဝင်လာတဲ့အခါဒိဋ္ဌိတရားဤသနာတနာဤဝိသိတ်တဲ့သာပေမဲ့တကယ်ကိုအချိန်မပေးတဲ့အတွက်ကြောင့်ဒီကိုယ်တော်ဘယ်လိုသဘောမှမဟုတ်ဖြစ်နေဖြူဖြူစက်တယ်ပဲဖောက်တည်ရမှာလေဆိုတဲ့အကြောင်းပြောင်ပြောင်လို့ရှင်းပြရင်ဒူရာရှိရပြတော့မကြတော့စဉ်းစားမနေနဲ့ကိုယ်သာကိုရင်းပြီးစစ်ပြီးတော့ကြည်ကြည်နဲ့နဲ့ကြည်ကြည်လင်လင်ဝမ်းရောက်ဝမ်းသာပီတိချာကြကုန်ရဲ့သာဓုသာဓုတိသာဓုသာဓုသာဓုတို့ခေါ်တော်သူတော်တော်သူမြတ်သောတို့ရဲ့ကောင်းမြတ်တဲ့တွေ့ကြောသံကိုပါသတာသုံးလေသုံးဝါနှုတ်ရခါတွင်ကောင်းသောမသွေကျူးရင်လိုက်ကြလီကုန်များသည်